ရာဝတီတိုင်းဒေသကြီးအိမ်မဲမြို့နယ်ကျေးလက်ဒေသဖွေမျိုးတိုးတက်ရေးဦးစီးဌာနမှနိုင်ငံတော်ဗန္ဒားနဲ့လှုပ်ဆောင်ရတဲ့လုပ်ငန်းအချို့ကိုပြေဝစွာလှုပ်ဆောင်ပေးခဲ့ခြင်းမရှိဘဲစည်ရင်းလိမ်လည်တာမျိုးတွေရှိနေတယ်ဆိုပြီးတိုင်ကြားမှုတွေရှိနေတယ်လို့သတင်းရရှိပါတယ်။ကျေးလက်ဒေသဖွေမျိုးရေးလုပ်ငန်းတွေလှုပ်ဆောင်ရမှာရခိုင်ကျေးရွာတွေမှာရှိပြီးသားရေရင်းရေကန်တွေကိုဌာနရဲ့အမည်ဆိုင်မှုတက်ဆင်ကလုပ်ငန်းပြီးဆုံးကြောင်းစည်ရင်းလိမ်လည်တင်ပြတော့ကျေးလက်လမ်းတွေပြုလုပ်ရမှာတမတ်မိုင်အပြည့်ခင်းချင်းချင်းမပြုတ်ပဲလုပ်ငန်းပီစီကြောင်စည်ရင်းလိမ်လည်တင်ပြတာတွေပြုတ်လုတ်ခဲ့တယ်လို့ဌာနရင်းဝန်ထမ်းတွေရဲ့တိုင်ကြားချက်တွေနဲ့ဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါဗျ။2013-2014ဘန်နာရီနှစ်ကတောင်စုကျေးရွာမှာရေတုံကင်နဲ့အဝေးစီးတွင်တူးဖော့ပေးရမယ့်လုပ်ငန်းတစ်ခုကိုလက်တွေ့တူးဖော့ပေးခြင်းမပြုတ်ပဲကျေးရွာမှာစူပေါင်းတူးဖော့ထားတဲ့အဝေးစီးတွေဟောင်းကိုအောက်ခံအုပ်ချုပ်များပြုတ်လုတ်ခါကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှတူးဖော့ပေးတဲ့ဆိုတဲ့အမည်ရေးထုတ်မှုပြုတ်လုတ်တာထင်ကူကျေးရွာအုပ်စုမှလည်း2013-2014ဘန်နာရီနှစ်ကရေတုံကင်နဲ့အဝေးစီးတွင်တူးဖော့ပေးရမယ့်လုပ်ငန်းတစ်ခုကိုလက်တွေ့တူးဖော့ပေးခြင်းမပြုဘဲကျေးရွာမှာရခိုင်ကလေးကရှိနေပြီးရေမထွက်တော့တဲ့အဝေးစီးတွေအောင်အောက်ခံအုပ်ချုပ်များပြုလုပ်ကာကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှတူးဖော့ပေးတယ်လို့ဆိုကအမည်ရေးထိုးမှုပြုလုပ်တာမျိုးတွေရှိခဲ့တယ်လို့ဝန်ထမ်းတွေရဲ့တိုင်ကြားချက်တွေနဲ့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်ဒါအပြင်ဒေသခံတွေရဲ့တိုင်ကြားမှုကြောင့်ထင်ကူကြေးရွာမှာလုပ်ငန်းတွေပြီးစီးပြီလို့စည်ရင်းလိမ်လည်တင်ပြထားတဲ့နေရာမှာပဲ2019ခုနှစ်မတ်လ25ရက်နေ့မှာစတင်ကအဝေးစီးတွင်တထွင်အားအသစ်ထပ်မံတူးဖော့ပေးတာအစိုးရသေးရဲ့ရတရာစီမံကိန်းအရတောင်ရကုန်းနဲ့အလဲစုကြေးရွာတွေမှာရေကန်အဟောင်းအားဆယ်ယူခြင်းလုပ်ငန်းတွေကိုလုံဆောင်ခဲ့မှုမရှိပေမဲ့လုပ်ငန်းတွေပြီးစီးပြီဖြစ်တယ်လို့စည်ရင်းတွေမှာဖော်ပြခဲ့တာ2014-2015ဘန်နာရီနှစ်ကပြုလုပ်ခဲ့တဲ့အရှိန်9မိုင်ရှိတမန်ကြီး6အိမ်နံကွန်တိုင်းပိုင်းရဲ့ကြောက်ချော်လမ်းမှာအရေးသွေးပြည့်မိခြင်းမရှိတဲ့အပြင်တပ်မတ်ထားတဲ့မိုင်ပြေးဖို့ပေး2000ကျော်လွယ်နေတာကိုဆက်လက်လှုပ်ဆောင်ခြင်းမရှိဘဲလုပ်ငန်းပီးစီးကြောင်စည်ရင်းတွေမှာဖော်ပြခဲ့ခြင်းမရှိတာမျိုးတွေလည်းရှိခဲ့တယ်လို့တိုင်ကြားချက်တွေဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါတယ်နိုင်ငံတော်ဗန်နာနဲ့လှုပ်ဆောင်ရတဲ့လုပ်ငန်းတွေမှာပြေဝစွာအကောင့်တွေဖော်ခြင်းမရှိတာကြောင့်ဌာနအတွင်ဝန်ထမ်းအချို့မှအထက်အရာရှိအစဉ်အဆက်တို့တင်ပြတိုင်ကြားမှုတွေလည်းရှိတယ်လို့သိရပါတယ်တမန်ကြီးပိုင်းရဲ့ကြောက်ချော်လမ်းဆိုရင်ပင်းထောင်လောက်ခင်းဖို့ကြံနေပြီးဒါကိုဆက်ခင်းပေးဖို့ပြောတော့မရပဲတခြားလုပ်ငန်းတွေပြီးပြီဆိုပြီးတင်ပြထားသလိုရွာတွေမှာအရင်တုန်းကတည်းကရှိနေတာတွေကိုပဲဌာနအမည်တက်ပြီးတော့လုပ်ငန်းပြီးပြီလို့ပြထားတာတွေလည်းရှိလို့ဒါမျိုးကိုမကြိုက်လို့တိုင်ကြားကြတာဖြစ်ကြောင်းအဲ့ဒီအပေါ်ဌာနရင်းမှာလည်းစစ်ဆေးမှုတွေလုပ်နေတယ်လို့အမည်မဖော်လို့သူကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှဝန်ထမ်းတူကပြောပါတယ်အရာဝတီတိုင်းဒေသကြီးအတွင်းရှိမြို့နယ်အလိုက်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနရဲ့အနက်အိမ်မဲမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနဟာလုပ်ငန်းများလှုပ်ဆောင်ရမှာအရေးအသေးများမပြည့်မီမှုများပြားတာကြောင့်တိုင်ကြားခံရမှုအများဆုံးဌာနတစ်ခုဖြစ်တယ်လို့တိုင်းဒေသကြီးညွှန်ကြားမှုယုံထံကသိရပါဗျ။